မှာအခုနေပြီးတော့မှလည်းအခုလက်နေတင်ပြီးတဲ့ကိစ္စလူများစိတ်ဝင်စားမှုဖြစ်နေတယ်လေဒီတော့တရားဦးကြီးလည်းအမြဲတရားဦးစုံမှုကြီးကိစ္စတွေအမြဲပြောနေတော့ဒီကောင်ကတရားဦးစုံမှုကိုထိခိုက်နေတာဝင်းကြီးဒီဖြစ်ချက်မှာဘယ်လိုမြင်လဲခင်ဗျာဒီကိစ္စဟိုကိစ္စနည်းနည်းတည်းတော့တိတ်မွေးပါတယ်ပြောပါဟိုလေစိတ်ကဒီကတော့တိုင်းကျွန်တော်လည်းဗားတဲ့အတရှိကိစ္စမှာကျွန်တော်လည်းအစ်ဆွေးဖြတ်ပါတယ်ဖြတ်ပါတယ်လူတိုင်းဖြတ်ပါတယ်ပေဒီသိမစုနိုင်ငံမှာလည်းဖြတ်ပါတယ်တို့ BNB ဆိုမရှိပါဘူးအခုလည်းအဲ့ဒီထဲတဲ့ခါကျမှလက်နဲ့သွားတွေ့တော့ဒင်းနဲ့ထဲထားတဲ့ဒီကိစ္စကိုဘောလေသူတို့ကတတိရှိရဲရဲဖြတ်သွားတာဒီမှာဖြတ်ခံတာကစဉ်းစားစရာအများကြီးဖြစ်ပါတယ်ဖြစ်ပါတယ်ဟိုဒါကူနေပြောလိုက်ရင်ဒင်းနဲ့စကားကြီးကျွန်းသွားနိုင်ပါတယ်ကျွန်းနေတော့ဒင်းနဲ့လေးကိုလေနောက်ဆက်သွယ်စရာကိုစောင့်ကြည့်ဘူးလားနော်စောင့်ရင်မပြောပြရစီလို့တောင်းမှန်ပါတယ်အဲ့ဒီနည်းနဲ့အတိုင်းနည်းနဲ့လုံချုံရင်သွေးမျိုးရှိလားသွေးပါလေသွေးပါလေအဲတိမ်မန်ကြီးရဲ့လုံချုံရေးကိုလုံသွားသွေးပါလေတမိုးလည်းထားပါလေမင်းတို့တိမ်မန်ပုဂ္ဂိုလ်လူလူမျိုးကတခင့်မှာတယောက်လူတဒန်တစ်ခုမှာ269 80မှာတယောက်ပေါ်ထိုးနေခေါင်းဆောင်ခေါင်းဖြစ်ပါလေနော်မလည်းကြူကောင်းကောင်းကောင်းပို့ထုံးမှုဆိုတာမဖြစ်နိုင်ပါဘူးမဖြစ်နိုင်ပါဘူးနောက်ပြီးတော့လေတစ်ဖက်ကလည်းဆွေမှုကအလွန်ကြုံမဆွေရင်လည်းလွတ်တော်မှာတူထိုင်နိုင်ကြတဲ့အတိုင်မှုဝင်နေ၄နှစ်လောက်နော်အတူထိုင်ပြီးမှအနိကပေါ့လေတိမ်မှန်မှုကြီးရဲ့ဟုတ်လားနော်ဘုကနာဘောပေါ်ရတာခံယူရဘူးကရပါတယ်ဒါလည်းဘုရားမှာမဟာခွင့်ကြီးတည်းပါအဲ့လိုဒီနေ့တူနေလိုက်တဲ့ခါခင်ဗျာတိလိုက်တာအတိုင်မြန်မှုကိုကြီးရတီလကိုတမာတိကိုပညာကိုအင်မနာမြင်ပါပါလေတာမန်ပုထုရှင်ကျွန်တော်တို့အဲ့လိုသမီးတို့ခေါ်တဲ့အများကြီးမြင်ပါပါလေထို့ကြောင့်အဲ့ဒီဂုံတွေကြောင့်တောတန်သူ့ကိုတော့အံရပြုဖို့ရံမှုဆာမဖြစ်နိုင်ဘူးလို့တော့ယုံကြည်လို့မလို့အလွန်ကြောင့်မဆွေးမလို့ဘူးတိုးတော်လေးပေါ့ဒါလူတခင်မှာတယောက်ပုံထွန်းနဲ့တမိုးရှိတဲ့ကောင်းကောင်းဆုံးတယောက်တွေ့ကြတော့နိုင်ငံရဲ့တမိုးဖြစ်တဲ့ယန္တနာအဖြစ်လို့စိုးရိမ်ပါလေလူကြီးပြ